ทียงาบ่เนาะจินโนจองชีเป็งาเตียเนี่ย30เตีย30กูนี่ซ้วนแก่ล่ะเนาะกูตัวอสินไม่ปีขึ้นเนี่ยเลยอ่ะดิบดูอ่ะลุบไปเลยเลยไม่ดีก็เลยอสินปีตัวแดดๆปีนี้ก็ปีอ่ะบาเลยดิอาชีพก็ลุเล่นซะปีเลยดิกาบอญูเนี่ยก็โหสักกาเตียริโอดีว่าแล้วเนี่ยยังวาดาล่ะดีเนี่ยลูกาบ่เนาะอุซินโดดีโควิดกาลบ่เลยอุซินโดโลรอพี่สารอพยาอีตะเปตายင်းเนี่ยဖြစ်တယ်ကိုနေထက်လင်းထက်ရန်လူကနေပြီးတော့ဒီနေ့ထက်ရန်ကပေါ့เนาะอุซินโดจองชีตังกาဟို130ပေါ့130ကိုဟိုနေซ้วนกัดอ่ะပေါ့เนาะအဲ့တော့ကိုနေထက်လင်းကလည်းอุซินဒီมาပေါ့လေซ้วนกัดပြီးတော့တခါဒီอุซินโดဒီตามวยเล้มาบ่เนาะคือตามวยแยกกล้วยมาชื่อแต่อันนี้เองบ่สึกาตมะเลยบ่เนาะอายุ50บ่แหละซันซีอาลูจัตวันบ่เนาะดาริแหละอายุ50โหคือลูผิดป่ะแล้วก็ดีอนุปัญญาชินบ่เนาะดีโกลูช่ออภิพรโกวงคันอุส่องได้อภิโกลูช่ออภิอายุ50โหเลยเว้ยคือแล้วเตียบ่เตียโหเลยเว้ยไอ้โหซาบ่ดีอแวถิบ่เนาะเนี่ยซ้อมอ่ะดิอแวถิเนี่ยแล้วเตียแล้วลูตันผิดไปดิเนี่ยบ่เนาะจนเราเหมือนไม่หลุดได้น้ําไม่เลยบ่เนาะน้ําไม่เลยจ้าลีเล่ผิดตาเลยป่ะไอ้มันนูอ่ะแหละอลูตันอ่ะอเมรุอ่ะแม้อเมรุคือว่ายังหลุดได้หลุดตัวตรุแม้หลุดไต่กว่าโหลเว้ยหลุดไล่หลุดตาบ่เนาะกูพุ่งอยู่ตรงนั้นแล้วเนาะไอ้มันหลุดได้อ่ะแหละอมีบ่ายเนี่ยเว้ยพ่อดีมาอู้อ่ะจ้ะรอดีมาตังกาบ้า130ล้านเนี่ยเลยสออ่ะอเมียเดี๋ยว30ล้านมาตะบลูกัดมาเลยหลุมิยลาวนาลากัดตาลาไม่ตีสุยมาณีดิเปียวอ่ะอะคืออ่ะดาปรมพอดี2027มาดาปรมาซงจนมีบ้าเลยมาป่าวกูอ่ะก็เวลาหลุผิดตาบ่เนาะกูตังเงินจีนนี่เนี่ยจนว่าเลยโหหลุจินหนองเลยจนแกอะโหกูหลุมั้ยลุอยู่ไงหนองหลุผิดพอเนเนခတ်တယ်ဘယ်လိုလဲမသိဘူးเนาะအဲ့လိုကိုယုံကြည်မှုပေါ့အကယ်၍အဲ့တော့ရအောင်ငါလူမဲဆိုလူလိုက်လို့ရှင်ကြတော့အဲ့အချိန်နေအတွင်းမှာအဲ့လိုကိုလှုပ်ရှင်တဲ့လှုပ်လေးတွေတို့အဲ့လိုကိုတော့အဆင်မပြေဖြစ်နေရတွေရလေဘယ်သူကလှုပ်ပြီးလဲလဲမသိဘူးအဲ့လိုအဆင်ပြေသွားတတ်တယ်ဒါကတော့ကံကံအကျိုးပေါ့เนาะကျွန်တော်တို့ဗုဒ္ဓဘာသာရဲ့ယုံကြည်မှုရအဲ့တော့တကယ်ယုံကြည်တယ်ဒါမဲ့လည်းအဲ့လိုဖြစ်မဲ့ထင်ပြီးတော့လှုပ်တာတော့မဟုတ်ဘူးအဲ့လိုအော်တိုဖြစ်တယ်ဒီနေ့မနေ့ပဲအဲ့လိုကျွန်တော်လောကိစားမှာလှူတော့မယ်ဆိုရင်အဲ့လိုလောကိစားတစ်ခုကရောက်လာပြီးတော့ဟာလှုပ်မယ်ဟာအဲ့လိုပေါ့ကံကံအကျိုးကတော့ယုံကြည်ပါတယ်ကျွန်တော်တို့အမြင်ကောင်းတလေဆိုးတလေပဲဖြစ်နေပါဘောနော်အရန်ဆိုးတာကြီးတစ်ခုကိုမှကိုယ်တောင့်ခံလိုက်လို့ရှင်လေအဲ့ဒါပြီးသွားရင်ကျတော့အဲ့ဒါနဲ့အဲ့လိုတန်နဲ့ကောင်းကျိုးရောက်တယ်ဗောနော်အဲ့လိုပဲတခါကျရင်လေကောင်းတဲ့ကံကြီးလာပြီးရင်မကောင်းတာလာမယ်ဆိုတော့လေကျွန်တော်စိတ်ကမကောင်းဘောနော်အဲ့လိုမကောင်းတာလာတော့မှလာမသိဘူးဆိုပြီးဆိုးရိမ်နေတတ်တာလည်းရှိတယ်အဲဒါမဲ့လေဟိုပေါ့တလေစီပဲပေါ့ဒီတော့ပြပါတယ်ဒီအခြေခံလူသားပြည့်တဲ့ဒီကာဗွန်မျိုးတွေကဟိုစကားဆရာတွေကိုဒီရတာလည်းအယောင်ဝတ်တာပါတယ်ကျွန်တော်ရဲ့ရောင်းရည်တွေဖြစ်တဲ့ဒီကုလူကျောဖွဲ့ကိုကိုယ်ခံဥစော်တဲ့ကုလူကျောဖွဲ့ကိုလူရတာလည်းအယံကိုပီတိပြပါတယ်ကျွန်တော်သူတို့တက်မလုပ်ပေးနိုင်တာစိတ်မကောင်းဖြစ်နေတာတော်တော်ကြာပါပြီဒါအချိန်ဒီတိလောက်ပဲကျွန်တော်လုပ်ပေးနိုင်တယ်ပါနော်ကျွန်တော်အများကြီးလုပ်ပေးရအောင်ပါဒီတက်လည်းကြိုးစားပါမယ်ကျွန်တော်တကယ်လို့ရှာလို့ရတာလည်းတော်တော်များကိုဒီကဖုန်းဖုန်းနဲ့တိုင်ပြီးတော့ကျောင်းမှာခဏခဏကုလူကျောတွေအတွက်လို့ကျွန်တော်စဉ်းစားတာရှိပါတယ်ဟုတ်ကဲ့နောက်ထပ်လည်းဒီကိုလူရှော့အဖွဲ့ကိုလေဦးဇင်းတို့ဒီပေါ့ဆန်စီစာငွေကျက်တန်အဝက်အထည်နောက်ပြီး35မြို့ပေါ့လေအဲ့ဒါလည်းအဲဝါဒန်တို့ကလူတန်းဖြစ်တာပေါ့နောက်ထပ်ထပ်ပြီးတော့လည်းအမ်ဘူလန့်ကားတယ်3စီးပေါ့လူတန်းဖို့တော့လည်းဦးဇင်း organize လုပ်နေတယ်အစီအစဉ်တွေလုပ်နေတယ်ရန်ကုန်ရောစကိုက်ပြည်နယ်မှာရောအလိုရတာတွေကိုလူတန်းဖို့တော့ဒီဦးဇင်းတို့နေတိုးတို့ပြီးတော့ခန်းစီသူတို့ကိုနေတယ်လက်ထရင်တို့ညနာမိုင်တို့ကိုလည်းဥစဉ်အကုန်လုံး organize လုပ်ထားတယ်ထပ်ပြီးတော့လူတန်းမယ်ပေါ့နော်အဲ့ဒါလည်းဥစဉ်စစဉ်လုပ်နေတယ်ဥစဉ်တို့လူတော်ပြစ်စာတော်ဖျားကြီးရဲ့ဆုံးမဝါရခံယူပြီးတော့လူဝဲရင်လူဝဲတဲ့နေရာမှာလူတန်းဖို့အတွက်ဆန့်သင့်ပါမယ်လို့